င်္ဂလာပါရှင်ရေဒီယိုသတင်းချမ်းမြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီနေ့2022ခုနှစ်မေလ21ရက်စနေနေ့အတွက်အစီအစဉ်တွေမှာတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုသတင်းတိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြတ်သစင်ပါ။ရေဒီယိုသတင်းတိုင်းမြေဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ပေါင်မြို့နယ်မှာငါးတော်ဖက်နဲ့အမျိုးသား၅ဦးရေစီးနဲ့မျောပါပျောက်ဆုံးသွားတဲ့အကြောင်းKNU တပ်မဟာနှင့်မှာစနိုက်ပါနဲ့ပစ်ခတ်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးခဲ့တဲ့တဲ့တင်။မော်လမြိုင်မှာမှုန်တိုင်းတံကြောင့်လူ2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့တဲ့တင်တွေအပါအဝင်တဲ့တင်ပေးပို့ချက်တွေမှာတော့ယခုနှစ်စားရသည်မှာအရှုံးပေါ်ခဲ့တဲ့အတွက်ကိုဗစ်ချေးငွေတွေကိုစိုင်းငံ့ပေးဖို့စားတောင်သူတွေတောင်းဆိုလိုက်တဲ့အကြောင်းတင်ဆက်ပေးထားပါတယ်။ဒီတဲ့တင်တွေနဲ့အတူအာကစားတဲ့တင်တွေနဲ့နိုင်ငံတကာတဲ့တင်တွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။မွန်ပြည်နယ်ပေါင်မြို့နယ်တက်မှုချောင်ကျေးရွာနီးဘိုင်လောင်းချားမှာမေလ20ရက်နေ့ညနေပိုင်းကရင်တွန်းနဲ့ငါးတော့ဖမ်းနေတဲ့အမျိုးသား6ဦးရေစီးနဲ့မျောပပြတ်ဆုံးခဲ့ပြီးတဦးကိုအသက်ရှင်လျက်ပြန်လည်ကယ်ဆယ်နိုင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရေစီးချောင်းနဲ့မျောပသွားတဲ့အမျိုးသား6ဦးအနက်တဦးကိုတော့ထမ်းမင်ချောင်ကြီးကျေးရွာနီးမှာအသက်ရှင်လျက်ကယ်တင်နိုင်ခဲ့ပေမဲ့ကျန်တဲ့အမျိုးသား5ဦးကိုတော့ပြန်လည်တွေ့ရှိခြင်းမရှိသေးပါဘူးဒေသခံတွေအဆိုအရဘိုင်လောင်းချောင်းဟာရေစီးတန်တဲ့ချောင်းတစ်ခုဖြစ်ပြီးမေလ20ရက်နေ့ကကုန်းတွင်းမုန်တိုင်းရဲ့အရှိန်ကြောင့်ရေစီးကျန်းခဲ့တယ်လို့ဆိုပါတယ်ရေစီးနဲ့မျောပသွားတဲ့သူတွေထဲမှာအသက်48နှစ်အရွယ်ကိုဇော်ဆိုသူတဦးကသာပြန်လည်ကယ်ဆယ်နိုင်ခဲ့တာပါရေစီးနဲ့မျောပသွားတဲ့သူတွေဟာပေါင်မြို့နယ်တဲကုန်းကျေးရွာသားတွေဖြစ်ကြပြီးအဒီထဲကအသက်20အရွယ်အမျိုးသား4ဦးနဲ့အသက်ဆုံးဆန်းဆဲအမျိုးသား2ဦးတို့ပျောက်ဆုံးနေတာဖြစ်ပါတယ်မွန်ပြည်နယ်ပေါင်မြို့နယ်မှာတော့မေလ20ရက်နေ့မှာမိုးတက်လေပြင်းတိုက်ခတ်မှုကြောင့်တစ်ပင်နဲ့လျှက်စစ်မီတိုင်တွေလဲကျတာလူနေအိမ်ဆိုင်ခန်းအမိုးလန်တာနဲ့စောက်အုံတချို့ပြိုကျပျက်စီးတာတွေဖြစ်ပေါ်ခဲ့ပါတယ်ရှင် KNU တထုံခရိုင်တမဟာနှစ်ထင်းချုံနယ်မြေထန်းတပင်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့တေအေးထားစခန်းကိုဒေးစခန်းနဲ့ဘော့ဂလင်းမြို့တပ်စခန်းတွေကိုပြီးခဲ့တဲ့မေလ၄ရက်နေ့ကနေ18ရက်အတွင်းKNDO တပ်ဖွဲ့တွေကစနိုက်ပါနဲ့6ကြိမ်တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့တပ်မဟာနှင့်တာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီလိုစနိုက်ပါနဲ့ပစ်ခတ်မှုကြောင့်စစ်ကောင်စီတပ်သား6ဦးသေဆုံးခဲ့ပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီရဲ့သေအေးထားစခန်းကို KNDO တပ်ဖွဲ့ဝင်တွေက4ကြိမ်တွားရောက်ပစ်ခတ်ခဲ့ပြီးစစ်ကောင်စီတပ်သား4ဦးသေဆုံးပြီးကိုဒေးစခန်းနဲ့ဘော့ဂီလီမြို့စခန်းကို2ကြိမ်စီတွားရောက်ပစ်ခတ်ခဲ့ရာစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့နှစ်ဦးတန်ရာရရှိခဲ့တယ်လို့ဆိုပါတယ် KNDO တပ်ရင်းလေးကဆယ်စုနှစ်ကြာအခြေချထားတဲ့စစ်ကောင်စီတပ်စခန်းတွေပြန်လည်ရုပ်သိမ်းပေးဖို့စာထုတ်ထားပေမဲ့စစ်ကောင်စီတပ်ဟာထုတ်ပြန်ချက်ကိုလိုက်နာမှုမရှိဘဲတပ်အင်အားတိုးချဲ့တာတွေပုံမို့လှုပ်ဆောင်လာတယ်လို့တပ်မဟာနှင့်တာဝန်ရှိသူတူဦးကပြောပါတယ်ဒါ့အပြင် KNLA တပ်ရင်း9နဲ့တပ်ရင်း6နေမြေထဲမှာလည်းစစ်ကောင်စီတပ်ကအင်အားထပ်မံတိုးချဲ့လာနေပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေရှိနိုင်တဲ့ကြေးရွာတွေထဲကိုဝင်ရောက်စစ်ဆေးရှာဖွေတာစစ်ကြောင်းထိုးတာတွေပြုလုပ်နေတယ်လို့ဆိုပါတယ်။တမဟာနှစ်နယ်မြေတွင်းမှာစစ်ကောင်စီနဲ့ KNLA, KNDO ပူးပေါင်းတပ်တွေကြားမကြာခဏဆိုသလိုထိတွေ့ပစ်ခတ်မှုတွေဖြစ်ပွားနေပါတယ်။ဒါအပြင်စစ်ကောင်စီကကြေးရွာတွေပေါ်လက်နက်ကြီးနဲ့ပစ်ခတ်မှုတွေလုပ်ဆောင်နေတာကြောင့်ဒေသခံပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတာတွေရှိနေတယ်လို့တမဟာနှစ်ကထုတ်ပြန်ထားပါတယ်ရှင်။မွန်ပြည်နယ်မော်လမြိုင်မြို့ကိုဗဟိုပြုပြီးဝင်ရောက်ခဲ့တဲ့ကုန်းတွင်းမုန်တိုင်းငယ်ကြောင့်နေအိမ်တွေပျက်စီးခဲ့သလိုလူ2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မုန်တိုင်းနောက်ဆက်တွဲနောက်ဆုံးရအခြေအနေတွေကိုမမကြီးမုံကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာမေလ20ရက်နေ့ကဝင်ရောက်ခဲ့တဲ့ကုန်းတွင်းမုန်တိုင်းငယ်ကြောင့်လူ2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။အဲ့ဒီကုန်းတွင်းမုန်တိုင်းငယ်ဟာမော်လမြိုင်မြို့ကိုဗဟိုပြုပြီးလေတိုက်နှုံတနင်္လာ45မိုင်နဲ့ဝင်ရောက်သွားတာဖြစ်ပါတယ်။မုန်တိုင်းငယ်ဝင်ရောက်ခဲ့တဲ့အတွက်ကြောင့်မိုးတက်လေပြင်းတွေကြားရောက်ပြီးနောက်
မော်လမြိုင်မုတ်ပုံရက်ကွက်ကရက်ချက်ဆက်ရုံကောင်တိုင်ပြိုကျသွားတဲ့အတွက်လူတအူးသေဆုံးပြီးတအူးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ ဒီမူပေါ်လေမူပေါ်အရက်ချက်ဆက်ရုံဝင်မှာရှိတယ်ခေါင်းနဲ့ပြူကြတဲ့ဒီမူမှာနှစ်ယောက်ထိခိုက်တဲ့အရာရှိတယ်ထိခိုက်တဲ့အရာရှိမှာအခုတယောက်တော့သေသွားပြီလေဒီနေ့ပိုင်းကသေသွားတာအဲ့ရက်ချက်ဆုံးဝင်နေရတယ်ဗျသူကခေါင်းဥကောင်းပြင်းတဲ့အရာရှိသွားတာဗောနော်ခေါင်းနိုင်လဲသွားတော့ခေါင်းနိုင်လဲပြီးသူတို့ထိတော့တရားတပည့်လို့တော့ကျွန်တော်သိရတယ်အဲကိုယ်ကတော့တယောက်သုံးသွားတယ်လို့ကျွန်
ကုန်းတွင်းမုန်တိုင်းငယ်ကြောင့်မော်လမြိုင်စိတ်မယောပေါင်းတထုံချောင်းစုံနဲ့မူးတုံမြို့နယ်တို့မှာတပ်ပင်ကြီးတွေနဲ့ဓာတ်မီတိုင်တွေလဲပြိုခဲ့သလိုလူနေအိမ်နဲ့အဆောက်အအုံ50ထပ်မနေထိခိုက်ပျက်စီးခဲ့ပါတယ်။ဒါအပြင်တချို့မြို့နယ်တွေမှာတော့ဘုံကြီးကျောင်းနဲ့စာတင်ကျောင်းအဆောက်အအုံအမိုးလန်တာခြံစည်ရိုးအုပ်နေရန်ပြိုကျပျက်စီးတာတွေဖြစ်ခဲ့ပါတယ်။ ကုန်းတွင်းမုန်တိုင်းငယ်ကြောင့်မော်လမြိုင်မြို့တာယာအင်းနဲ့ဇေယျတီရဲ့ရက်ကွက်ကလေဘေးတင့်ပြည်သူ150ကိုရာယီကယ်ဆယ်ရေးစခန်းဖွင့်ပြီးအရေးပေါ်ရွှေ့ပြောင်းခဲ့ရပါတယ်။မုန်တိုင်းငယ်ကြောင့်မွန်ပြည်နယ်ရဲ့မြို့နယ်အများစုမှာဓာတ်မီတိုင်တွေပြိုကျပျက်စီးသွားတဲ့အတွက်မေလ22ရက်နေ့ညနေပိုင်းထိလျှက်စစ်မီပြတ်မလာသေးဘူးလို့ဒေသခံတွေကဆိုကြပါတယ်။ တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်ကနေလန်းစားလုပ်ငန်းတွေဟာအခုနှစ်စားရသည်မှာစားကွင်းဖြတ်မိုးတွေနဲ့အတူအထွေထွေကုန်ကျစရိတ်ကြီးမြင့်ခဲ့တဲ့အတွက်အရှုံးနဲ့ရင်ဆိုင်ခဲ့ရတာကြောင့်ကိုဗစ်ချင်းငွေတစ်နှစ်စားငန့်ပေးဖို့စားတောင့်သူတွေကတောင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုမမျှကြေးမုံကတင်ဆက်ပေးထားပါတယ်။စားတောင့်သူတွေဟာအခုနှစ်စားရသည်တွေမှာ စားကွင်းဖြတ်မိုးလေးကျင့်တိုင်တိုင်ကြုံခဲ့ရတာကြောင့်စားထွက်ရှိမှုနှုန်းထက်ဝက်နေပိုင်းကျဆင်းလာတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရပါတယ်။တစ်ဖက်မှာတော့စားတောင့်သူတွေဟာစစ်တပ်အာဏာသိမ်းပြီးနောက်စစ်တုံးစီစဉ်နှုန်းအဆမတန်မြင့်တက်လာတာနဲ့အထွေထွေကုန်ကျစရိတ်ကြီးမြင့်ခဲ့တဲ့အတွက် ကိုဗစ်ကာလာရောငါထုတ်ချေထားတဲ့ချင်းတွေကိုတစ်နှစ်ဆိုင်ငံ့ပေးဖို့စားတောင့်သူတွေကအခုလိုတောင်းဆိုလိုက်ပါတယ်။တို့လာမယ့်နှစ်ဆိုလို့ရှိရင်တချို့တွေကမထွက်ကွင်းတွေမထွက်နိုင်ဘူးပြောကြတယ်ဗောလေအခုချိန်မှာတော့တို့ကအဲ့လိုရှိရင်နိုင်ငံတော်ကိုလည်းကျွန်တော်တို့ကဟိုအကျွေးတွေပေးဆရာအောင်မယ်ဆိုတော့နိုင်ငံတော်ကျွန်တော်မြေတန်ရက်ခံထားတာကကျွန်တော်ကိုဗစ်ကြီးငွေတွေလေတစ်နှစ်ကိုပ
ကျန်းနှစ်ရ50ထိပေါက်ဈေးရှိနေပေမဲ့ဈေးကွက်မတည်ငြိမ်တာအပြင်ဝယ်လိုအားမရှိတဲ့အခြေအနေကိုစားတောင့်သူတွေရင်ဆိုင်နေရပါတယ်။မွန်ပြည်နယ်မှာတော့နေလန်းစားကိုပေါင်တန်ဖြူဈေးနဲ့ရေမျိုးတို့မှအဓိကထုတ်လုပ်နေတာဖြစ်ပြီးနှစ်စဉ်စားတန်ချိန်4000ကျော်ထွက်ရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီနှစ်မှာတော့စားကွင်းပြတ်မှုကြောင့်စားတန်ချိန်2000လောက်သာထွက်ရှိခဲ့ပါတယ်။မွန်ပြည်နယ
စစ်ကောင်စီကကြောင်းပြန့်ဖွင့်တဲ့ပေါ်စီတီအန်ကြောင်းဆရာဆရာမတွေကဘယ်လိုမြင်ပါသလဲစစ်ကောင်စီကဖွင့်မဲ့စာတင်ကြောင်းတွေမှာကြောင်းမတက်မဲ့ကြောင်းသူကြောင်းသားတွေကိုဘာတွေတိုက်တွန်းလိုက်ပါသလဲဒီချီအနေနဲ့ပတ်သက်ပြီးစီတီအန်ကြောင်းဆရာတူကိုမမျှကြီးမုံကဆက်သွယ်မေးမြန်းထားပါတယ်အရင်ဆုံးအနေနဲ့စီတီအန်မလှူရှာမှုမှာပေါဝင်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးပြောပြပေးပါအောင်ရှင်ဆက်လို့တော့ကတော့ဟိုအရင်ကဒီဟိုအနာတိတ်မဲ့ဆိုတော့ဟိုနည်းနည်းလေးကတော့မကြိုက်ဘူးပေါ့ဟိုကျွန်တော်တို့အတိုင်းရမှာတော့ဒါပထမဆုံးတင်ကြုံရတဲ့အနာသိမ့်ပေါ့အဲ့ဒါကိုမကြိုက်လို့လုပ်ဖြစ်တာပေါ့ဒီစပြီးတော့အနာသိမ့်နေတာပေါ့နှစ်လပိုင်းနဲ့ကျွန်တော်စပြီးဝင်တယ်3လပိုင်းလောက်မှာကဒီကျစုအင်းကြီးအချိန်လေးတောင်ကျွန်တော်3လပိုင်းမှာနန်းပြန်ဖြစ်သွားတယ်ဗျ3လပိုင်းလောက်ကုန်မှာ4လပိုင်းတစ်လကျွန်တော်နေပြီးတော့အဲ့ဒီ5လပိုင်းလောက်ဝလောက်မှာကျွန်တော်စီရင်ပြန်လုပ်ဖြစ်တာဗျအကြောင်းလဲအဲ့လိုပြန်ဝင်ကြည့်တာကိုယ်စိတ်ချင်းနေနဲ့နေလို့မဖြစ်ဘူးကြ။မတရားမှုညီမတိတိနဲ့အဲ့လိုငြိမ်းငြိမ်းညာနဲ့ကျွန်တော်ပြန်လှုပ်ဖြစ်တာကြ CDN ဟုတ်။ CDN ပြုတ်လို့ပြီးနောက်ဘလို့အခက်ခဲတွေကိုရင်ဆိုင်ခဲ့ရပါတယ်ရှင်။ဒီတုဒီဝင်ဝေးမရှိတော့ဘူးပေါ့။မရှိတော့ဒီအတုံးစားတောင်းနေနည်းနည်းတော့ကျက်သေးတာပေါ့။ဒီလိုပဲကိုတူကိုတာလိုက်ပြီးတော့အဲ့လိုအလုပ်တွေလုပ်ကြတယ်။အဲ့ဒါနဲ့ပဲဝင်ကြီးပြဿနာဖြစ်ရှင်းရတော့။အဲ့ဒါအဓိကတော့အဲ့ဒါပါပဲ။ကျွန်တော်ကတော့အကုန်လုံးဆင်ပြေပါတယ်။ဒါမှဟိုခက်ခဲကြီးမှတော့မရှိပါဘူး။ဒီနေရာဆုံးခွာပြီးရှောင်းသွားတင်းရတာတော့ရှိတာပေါ့
အဲ့ဒါလေးပါပဲ စကောင်စီရဲ့အကြောင်းပြန်ဖွင့်မယ်ပေါ်ဘယ်လိုမြင်ပါသလဲရှင် ကိုခုဒီပညာရေးစီဒီယံလောက်ထားတဲ့အနေထားနဲ့ကသူတို့အကြောင်းပြန်ဖွင့်လဲဖွင့်လာပဲရှိမှာပဲဝန်တိုင်းရင်ကလုံမမလုံတော့တာပြီးတော့ဒီသူတို့ဟိုတနက်ကန်စောင့်ပြီးတော့တချို့နေရာတွေမှာပေါ့တနက်ကန်စောင့်ပြီးတော့ဒီပင်ရတဲ့ပညာရေးကလေးတွေတော့လဲပိတ်ပန်းဆိုင်ရာထိခိုက်မှုတွေဖြစ်တယ်ဒီဝန်ထမ်းနေသင်ကြားပေးတဲ့ဆရာဆရာမဝန်ထမ်းနေနေလဲလုံမတင်ရတာသင်ပြေမှာမဟုတ်ဘူးပြဖွင့်နေ
ါတလဲရှင်အဓိကကတော့ဒီမြန်မာညီလေးဆိုရကထုတ်ပေးထားတဲ့ဒီအတန်းလိုက်တူ subject တွေဒီသင်ယူနည်းနဲ့ထုတ်ပေးတာရှိတယ်အဲ့ဒါတွေဖုန်းရှိတဲ့လူတွေကိုယ်ပိုင်ကကိုဖုန်းနဲ့ကြည့်ပြီးတော့အိမ်မှာပြန်လေ့လာနေဖို့လိုတယ်နောက်အခုဆိုရင်ဒီ online platform တွေကနေပြီးတော့ meeting တွေနဲ့ zoom meeting နဲ့သင်ကြားပေးတာတွေရှိတယ်ဒီ civilian session တွေနဲ့သင်ကြားပေးတာတွေရှိတယ်အဲ့ဒါတွေတက်နိုင်တဲ့လူကတက်ပေါ့အဓိကတော့ဘယ်လိုပဲဖြစ်နေကိုလေ့လာထားမယ်ဆိုရင်တစ်ချိန်ကျွန်တော်ဒီဗီဒီယိုချော်ရေးပြန်ဖြစ်လာတဲ့အခါမှာတက်စစ်ဆေးပြီးတော့ပေါ့အင်တော်ရာတန်းတော့တက်ကမှာပါနောက်ဆုံးအနေနဲ့စစ်ကောင်စီက CDM ចောင်းဆရာဆရာမတွေကိုလုပ်ငန်းခွင်ပြန်ဝင်ဖို့ဖိတ်ခေါ်တဲ့အပေါ်ဘယ်လိုသုံးသပ်ပါသလဲရှင်အခုနောက်အခုဒီလပိုင်းမှာဆိုရင်တို့ကျင်းကွာတွေဆိုပြီးတော့ကျွန်တော်တို့ပြန်ခေါ်ရပေါ့နော်ပြန်ဝင်ခိုင်းတယ်ပေါ့အဲ့ဒါကြီးလည်းရှိတယ်ကျွန်တော်တို့ကတော့ပြန်တော့ဝင်မှာမဟုတ်ဘူးဒါလို့အစိုးဆုံးအချိန်နေတိကျွန်တော်တို့အစိုးဆုံးအချိန်နေတိကြိုတွေးထားပြီးသားပဲတကယ်လဲအခုအချိန်နေတိလည်းခက်ဆဲဆုံးကာလတွေကိုရင်ဆိုင်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ကတော့အဆုံးထိသွားမှာပဲကြဟုတ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်အရှုံးနဲ့ရင်ဆိုင်ခဲ့ရတဲ့ထိုင်းလေကြောင်းလိုင်း AHRH ကိုဒေဝရီခံဖို့တရားရုံးကလက်ခံလိုက်ပါတယ်ဘန်ကောက်ပို့သတင်းဌာနရဲ့ဖော်ပြမှုကိုကိုအောင်မြတ်မြတ်ကတင်ဆက်ပေးထားပါတယ်ခရီးသည်မပါပဲခီးစဉ်ပြန်တယ်မှုနှစ်နှစ်ကြာကြာဆောင်ရွက်ပြီးတဲ့နောက်ဒေဝရီခံရတော့မဲ့ထိုင်း AHRTax ရဲ့ဒေဝရီခံခြင်းကိုကာကွယ်ပေးဖို့ရှောက်ထားတဲ့အမှုဖိုင်ကိုထိုင်းတရားရုံးကဗုဒ္ဓဟူးနေ့မှာလက်ခံခဲ့ပါတယ်ဇွန်လနဲ့စတင်ပြီးဂျပန်နဲ့တောင်ကိုရီးယားနိုင်ငံတကာခီးစဉ်များအပါအဝင်ကြိုတင်ပုံကင်ထားတဲ့ထိုင်ကုန်လက်မှတ်များအားလုံးကိုဂုဏ်ပြုပေးမှာဖြစ်တယ်လို့လေကြောင်းလိုင်းကအခိုင်အမာပြောကြားခဲ့ပါတယ်။ AHR အဖွဲ့လက်အောက်မှာရှိတဲ့တန်မိုးနဲ့ခီးဝေးလေကြောင်းလိုင်းဖြစ်တဲ့ Tax ကကိုဗစ်ရောဂါကာလအတွင်းမှာ Thai Airways နဲ့ Nok Air တို့ပြီးရင်ထိုင်းနိုင်ငံရဲ့တတိယမြောက်ဒေဝါလီခံရတော့မဲ့လေကြောင်းလိုင်းဖြစ်ပါတယ်။လေကြောင်းလိုင်းကအကျွေးတွေအများကြီးတင်ထားတာကြောင့်အကူငွေရှာဖို့ခက်ပါတယ်။နောက်အဆင့်မှာတရားရုံးကအတည်ပြုထားတဲ့ပြန်လည်ထူထောင်ရေးအစီအစဉ်ဟာလုပ်ငန်းကိုရေရှည်မှာဆက်လက်ထိန်းသိမ်းထားနိုင်မှုအလားအလာရှိတဲ့ဖြည့်ရှင်းချက်တစ်ခုဖြစ်ပါတယ်လို့ Thai's ရဲ့ Director ကပြောကြားခဲ့ပါတယ်။ခရီးဝေးလေကြောင်းလိုင်းဟာ၎င်းရဲ့လေယာဉ်တစ်ခုလုံးကိုနိုင်ငံတကာလေကြောင်းလိုင်းများပြန်တန်းခြင်းမရှိဘဲနှစ်နှစ်ကျော်ကြာရန်နာထားတာကြောင့်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်ကိုကောင်းမွန်စွာစတင်နိုင်မှုလက်တွေ့မကျနိုင်ဘူးလို့သူကပြောကြားခဲ့ပါတယ်။ဒါပေမဲ့နိုင်ငံအများအပြားကနေဆက်ထိန်းချုပ်မှုတွေကိုရုတ်သိမ်းပြီးခရီးသွားလာမှုကန့်သတ်ချက်တွေကိုဖြေလျှော့ပြီးတဲ့နောက်မှာတော့ Thai's ဒီလည်းလုပ်ငန်းအစီအစဉ်ကိုအကောင့်ထဲပို့နိုင်မှာဖြစ်တယ်လို့အထူးသဖြင့်လေယာဉ်ပြန်တန်းမှုချဲ့ထွင်နိုင်မှာဖြစ်ပါတယ်။သာစီအကြီးဆုံးရှယ်ယာရှင်ဖြစ်တဲ့ Mr. Tasipon ကလေကြောင်းလိုင်းမှာကိုရီးယားကျင်းတဲ့လေယာဉ်ဆက်နှစင်းရှိပေမဲ့ပြန်တမ်းမှုမလုံးနိုင်တဲ့နှစ်နှစ်ကျော်ကာလအတွင်းမှာလေယာဉ်၈စီးအထိရှော့ချပြီးလုပ်ငန်းလေပတ်မှုကုန်ကျစရိတ်များကိုရှော့ချခဲ့ရကြောင်းပြောကြားခဲ့ပါတယ်။ကုမ္ပဏီအနေနဲ့ပြန်လည်ထူထောင်ရေးအစီအစဉ်ရဲ့နောက်ဆက်မှာမြည်သူမြေပုံဖြစ်မိကိုစောင့်ဆိုင်ရမှာဖြစ်တာကြောင့် Tas မှာရှိနေတဲ့ဝန်ထမ်းပေါင်း1000ကျော်ကိုတော့ထိခိုက်မှာမဟုတ်ဘူးလို့၎င်းကပြောကြားခဲ့ပါတယ်။ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်ကို၈လကနဲ့၁၂လအတွင်းအပြီးသတ်နိုင်မယ်လို့မျှော်လင့်ပါတယ်။အခုပြောင်းကာလအတွင်းမှာအနည်းငယ်တက်ရောက်မှုရှိမယ်လို့မျှော်လင့်ပါတယ်။ဒီကာလအတွင်းမှာပြန်တမ်းမှုတိုးချဲ့တာအားလုံးကိုကြီးညာထားတဲ့အတိုင်းပဲဆောင်ရွက်ပါမယ်လို့ Mr. Tasipon ကပြောကြားခဲ့ပါတယ်။ဒီသတင်းကိုကိုအသက်ကဘန်ကောက်ပို့သတင်းဌာနမှမိညာကိုကတင်ဆက်ပေးထားပါတယ်။တခါအားကစားသတင်းတွေကိုဆက်ရမယ်ဆိုရင်ဘိုင်ယန်မြူနစ်အသင်းကထိပ်တန်းကစားသမား၄ဦးအထိခေါ်ယူဖို့ပြင်မှတ်ထားနေတယ်ဆိုတဲ့အကြောင်းတင်ဆက်ပေးဖို့ရှိပါတယ်။ဂျာမန်ဘွန်ဒက်စ်လီဂါနာမည်ကြီးကလပ်အသင်းဘိုင်ယန်မြူနစ်အသင်းဟာလာမယ့်နေရာဒီအပြောင်းအရွှေ့မှာထိပ်တန်းကစားသမား၄ဦးအထိခေါ်ယူဖို့ပြင်မှတ်ထားလာတာဖြစ်ပါတယ်။ဘိုင်ယန်မြူနစ်အသင်းဟာအသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့လီဝန်ဒေါ့စကီးနဲ့နာဘရီတို့အသင်းကနေထွက်ခွာဖို့ရှိနေတာကြောင့်ဥရောပကစားသမား၄ဦးထိခေါ်ယူဖို့ဆွေးနွေးလာတာဖြစ်ပါတယ်။အခုကမှတော့ဘိုင်ယန်မြူနစ်အသင်းဟာလီဗာပူးတိုက်စစ်ကစားသမားမာနေ၊ဘာစီလိုနာတောင်ပံကစားသမားဒမ်ဘီလီ၊အေဂျင့်တိုက်စစ်မှုဟဲလာနဲ့စတုဂတ်တိုက်စစ်မှုကာလာဒစ်တို့ကိုခေါ်ယူဖို့အတွက်သက်ဆိုင်ရာအေဂျင့်တွေကနေတဆင့်အပြောင်းအရွှေ့အတွက်ဆွေးနွေးနေပါတယ်။ဂျာမနီကလာတဲ့သတင်းတွေအရဘိုင်ယန်မြူနစ်အသင်းဟာမာနေ၊ဒမ်ဘီလီ၊ဟဲလာ၊ကာလာဒစ်တို့နဲ့ခေါ်ယူဖို့သဘောတူညီမှုရရှိပြီးမှသာအသင်းပြောင်းလို့တဲ့လီဝန်ဒေါ့စကီနဲ့နာဘရီတို့ကိုရောင်းထုတ်ဖို့ရှိနေတယ်လို့ဖော်ပြနေကြပါတယ်။ဘိုင်ယန်မြူနစ်အသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့လီဝန်ဒေါ့စကီနဲ့နာဘရီတို့ဟာဘိုင်ယန်မြူနစ်အသင်းနဲ့လာမယ့်2023ခုနှစ်ထိစာချုပ်သက်သင်ကြန့်ရှိနေပါတယ်။
တန်ရချမ်းမြေနောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတန်ရချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှနာတော်တာဆင်နိုင်ပါတယ်တန်ရချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တန်ရချမ်းမြေ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသတင်းချမ်းမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။